ေးစားအပ်တော်ဓမ္မမစ်စင်များအားလုံးမင်္ဂလာပါဖရာသခင်ရဲ့ကျေးဇူးတော်ကိုရှေးဥစွာချီးမွမ်းနေဓမ္မမစ်စီဒီကိုဝေငါခွန်အားပေးခွင့်ရတဲ့အတွက်လည်းဖရာသခင်ကျေးဇူးတော်ချီးမွမ်းတယ်ကောင်းမြတ်တဲ့ဖရာသခင်ကသူ့ရဲ့တည်င်းစကားကိုလူတိုင်းလူတိုင်းသိစေချင်ပါတယ်လူတိုင်းလူတိုင်းဖရာသခင်ပြင်ဆင်ပေးထားတဲ့ထာဝရကောင်းကျိုးများကိုသိရှိခံစားစေချင်ပါတယ်။ဒါကြောင့်ကြီးမြတ်တဲ့ဘုရားသခင်ရဲ့ဂုဏ်တော်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီနေ့ဆက်လက်ပြီးတော့မှဓမ္မမိတ်ဆွေတွေကိုဝေငှချင်တာလောကမှာလှုပ်ဆောင်စရာတွေဘုရားသခင်အခွင့်အရေးပေးတဲ့အချိန်မှာလှုပ်တင်တာတွေအားလုံးလှုပ်ဆောင်သွားဖို့အရေးကြီးတယ်ဆိုတဲ့အကြောင်းဝေငှချင်ပါတယ်။ကလေးပညာသင်တဲ့အရွယ်မှာသင်သင့်တာတွေအားလုံးသင်ဖို့လိုတယ်။အသက်ကြီးမှကြောင်းတက်လို့မရတော့ပါဘူး။အသက်ကြီးမှနောင်တရလို့မရတော့ပါဘူး။ဩငါငယ်ရွယ်တုန်းကပညာမသင်ခဲ့ပါလား။ငါပညာစိတ်မဝင်စားခဲ့ပါလားဆိုပြီးတော့အသက်ကြီးမှနောင်တရနေရင်ဘာမှအကျိုးမရှိတော့ပါဘူး။ဒါကြောင့်ပညာသင်ရမယ့်အရွယ်မှာပညာသင်ရမှာဖြစ်တယ်။အလုံးလုံးသင်တဲ့အရွယ်မှာအလုံးလုံးရမှာဖြစ်တယ်။ဒီလိုပါပဲဝိညာဉ်ရေးရမှာလဲဖယားသခင်လှုပ်ခွင့်ပေးတဲ့အချိန်မှာလောကမှာကျွန်တော်တို့လှုပ်ဖို့လိုအပ်ပါတယ်အဲ့ဒီအချိန်ကိုလွန်သွားပြီးမှကျွန်တော်တို့ပြန်ပြင်လို့မရတော့ဘူးဆိုတာတမန်ကျမ်းစာထဲကဖယားသခင်ပေါ်ပြချက်များနဲ့အညီဒီကနေ့ဝေငှချင်ပါတယ်ဒေသနာကျမ်းအခန်းကြီး9အငယ်30မှာဆောင်ရွက်စရာအမှုရှိသမျှကိုစ조사အားထုတ်၍ဆောင်ရွက်လော့အကြောင်းမူကားတင်ယခုတွား၍ရောက်လက်တန်သောအယက်တိဟုသောမရဏနိုင်ငံ၌လှုပ်ဆောင်ခြင်းမရှိကြံစီခြင်းမရှိပါတကားသိပ္ပံအတက်မရှိပညာမရှိပါတကားတမကျမ်းစာအဲ့လိုပြောထားပါတယ်ဆောင်ရွက်စရာအမှုရှိသမျှကို조사အားထုတ်၍ဆောင်ရွက်လော့ကြိုးစားရမယ်အားထုတ်ရမယ်နော်ဆောင်ရွက်ရမယ်အမှုအရာကိုကြိုးစားရမယ်အားထုတ်ရမယ်နော်ဒါကြောင့်ကျွန်တော်တို့လှုပ်တင်တဲ့အရာကိုကြိုးစားပြီးလှုပ်သွားဖို့လိုအပ်တယ်အောက်ပိုင်းမှာပါဆက်ပြောလဲဘာကြောင့်လဲဆိုရင်အခုတင်သွားမဲ့တင်ရောက်မဲ့နေရာမှာတဲ့နော်လှုပ်ဆောင်ခြင်းမရှိဘူးကြံစီခြင်းမရှိဘူးတဲ့နော်ပညာလည်းမရှိတော့ဘူးသိပ္ပံအတတ်လည်းမရှိတော့ဘူးငရဲသွားတဲ့လူဟာငရဲမှလည်းပြင်လို့မရဘူး။ကောင်းကင်သွားမဲ့လူကလည်းကောင်းကင်မှပြင်လို့မရတော့ဘူး။ကောင်းကင်မှငါစုမရလိုက်ပါလားဆိုပြီးတော့ကောင်းကင်ရောက်မှစုရဖို့နောင်တရတဲ့လူလည်းလုံးဝအခွင့်အရေးမရှိတော့ဘူး။ကဲတင်ချင်းမရလို့ငရဲရောက်သွားရင်လည်းငရဲမှလှုပ်ရှားအလုပ်မရှိဘူး။နော်သေသွားတဲ့လူအားလုံးကိုအင်္ဂလိပ်တွေကဘာသာရေးပေးလဲဆို RIP RIP ဆိုတာက Rest in Peace ငြိမ်ဝတ်စွာအနားယူသွားပြီဖြစ်တယ်လှုပ်စရာလုပ်ငန်းတာဝန်တွေကိုထားခဲ့ပြီးတော့နားသွားတာဖြစ်တယ်ဒါကြောင့်ငရဲမှာသွားပြီးတော့မှနေတဲ့သူဟာလည်းအလုပ်မရှိဘူးကောင်းကင်သွားတဲ့လူဟာလည်းအလုပ်မရှိဘူးအဲ့ဒါကြောင့်လှုပ်ဆောင်စရာရှိတာကိုတဲ့ဒီလောကမှာလှုပ်ဖို့ဖရားအခွင့်ရေးပေးထားတာဖြစ်တယ်ဒါကြောင့်ဒီလောကမှာကြိုးစားပြီးလှုပ်ဆောင်ပါလို့တမန်ကျမ်းစာကအရှင်းရှင်းလေးပြောထားတယ်ဒီလောကမှာပဲလှုပ်လို့ရမယ်ဒီလောကမှာပဲကြိုးစားပြီးတော့လှုပ်ဆောင်ရမှာဖြစ်တယ်သေသွားပြီးတဲ့အခါမှာလှုပ်ဆောင်စရာမရှိဘူးဒါနဲ့ပတ်သက်ပြီးတော့လုကာအခန်းကြီး16အငယ်19ကနေပြီးတော့တခေယေရှုခရစ်တော်ပြောတဲ့အချက်လေးကိုဝေငှခြင်းတယ်တထေးကြီးနဲ့လာဇရုပါအားလုံးသိပြီးသားဖြစ်မှာပါတထေးကြီးကဘာအလုပ်လုပ်လဲဆိုတော့လောကမှာဝိညာဉ်ရေးရအလုပ်မလုပ်ဘူးဓမ္မကျမ်းစာအငယ်19ကနေစဖတ်ကြည့်တဲ့အခါမှာအဝတ်အစားကောင်းတွေကိုဝတ်ပြီးတော့မှကမကုံစည်းစိမ်၌နေ့တိုင်းပျော်မွေ့လျက်နေတယ်သူလုပ်တဲ့အလုပ်ကတော့ကမကုံစည်းစိမ်၌ပျော်ပါမယ်မိမတွေအများကြီးယူမယ်ကြိုက်တာစားမယ်ပျော်ပါပါနေမယ်နော်လောကမှာသူလှုပ်တာဒါပဲသေရင်ပဲသွားမလဲဆိုတော့သူလုံးဝမစင်စားဘူးဝိညာဉ်ရေးရအတွက်သူလုံးဝမပြင်ဆင်ဘူးအဲ့ဒီလိုပဲသူနေတဲ့အချိန်မှာဒီတထေးကြီးကတနေ့ကျတော့သူသေသွားတယ်ကောင်းမှုတော့သူလှုပ်ရင်လှုပ်မှာပါနည်းနည်းပါးပါးလှုပ်ရင်လှုပ်မှာပါ
ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အိမ်မှာနော်သူ့ရဲ့အနားမှာလာဇရုဆိုတာလာနေတယ်အငယ်27မှာတထေးဤစပွဲမှာကြတော့စနုပ်စပောက်ကိုစားပရစီဟုတောင်းတတော်စိတ်နဲ့တထေးအိမ်တကားဝမှာတုံးလုံးနေဤတထေးရဲ့အိမ်မှာလာပြီးတော့သူစောင့်ပြီးတော့စားနေတယ်ဆိုတော့သူကောင်းမှုကုသိုလ်တော့လုပ်မှာပါတနာပြီးတော့မှကျွေးရင်တော့ကျွေးမှာပါဒါပေမဲ့ကောင်းမှုကုသိုလ်ဘလောက်ပဲလုပ်လို့ဝိညာဉ်ရေးရအတွက်သူလုံးဝစိတ်မဝင်စားခဲ့တဲ့အတွက်ဝိညာဉ်ရေးရအတွက်သူလုံးဝမပြင်ဆင်ခဲ့တဲ့အတွက်ဒီတထေးသေးတဲ့အခါမှာဘယ်ရောက်သွားလဲအငယ်23မှာမရဏနိုင်ငံ၌ပြင်းပြစွာသောဝေဒနာကိုခံရလျက်မျောကြည့်၍အာပြန်ကို၎င်းအာပြန်ရင်ခွင်၌လာစရုကို၎င်းအဝေးကမြင်တယ်မရဏနိုင်ငံရောက်သွားတယ်ငရဲရောက်သွားတယ်လောကမှာပြင်ဆင်เสียရှိတာမပြင်ဆင်တဲ့အတွက်သူငရဲရောက်သွားတယ်ငရဲမှာအင်မတန်မှကြီးမားတဲ့ဝေဒနာကိုခံနေရတယ်အဲ့လိုခံနေရတဲ့အချိန်မှာသူနောင်တရလာတယ်အငယ်24မှာနော်အိုအဘအဗျာဟံအကျွန်ုပ်ကိုကယ်မတနာတော်မူပါတဲ့ဒီအချိန်မှာကယ်တင်ခြင်းရဖို့သူတောင်းဆိုတယ်ဒီအချိန်မှာကယ်တင်ခြင်းကိုသူပြန်ရှာနေတယ်ငါကေတင်ချင်းမရခဲ့တာမှားပါပြီလားဆိုတာငရဲရောက်မှသူအကြီးအကျယ်နောင်တရငရဲရောက်မှပဲအော်ကေတင်ချင်းကဘလောက်အရေးကြီးလဲဆိုတာသူသဘောပေါက်လာတယ်အဲကြောင့်ငရဲရောက်မှကေတင်ချင်းမရပဲခံနေရတဲ့အသက်တာဟာဘလောက်ကြောက်မဲ့ဘွေရာကောင်းတယ်လဲဆိုတာသူခံစားရတဲ့အခါမှနောင်တရပြီးတော့အာဗြဟံကိုသူဆူတောင်းတယ်နော်ငရဲရောက်ပြီးမှယုံတယ်ငရဲရောက်ပြီးမှနောင်တရတယ်ငရဲရောက်ပြီးမှကယ်တင်ခြင်းပြန်လို့ခြင်းတယ်ဆိုတာဒီငရဲရောက်တဲ့တထေးရဲ့အသက်တာကိုကျွန်တော်တွေ့ရတယ်ဓမ္မမိတ်ဆွေလေဒီနေ့လောကမှာအသက်ရှင်နေတဲ့အချိန်မှာကယ်တင်ခြင်းကိုလုံးဝစိတ်မဝင်စားဘူးကယ်တင်ခြင်းကိုတန်ဖိုးမထားဘူးကယ်တင်ခြင်းကိုဂရုမစိုက်ဘူးလက်ခံတဲ့နာကိုမိတ်ဆွေလက်မခံဘူးဆိုရင်ငရဲရောက်မှမိတ်ဆွေဟာတထေးလိုနောင်တရစရာဖြစ်လာလိမ့်မယ်။အဲ့ဒါကိုကြုံမြင်ဖို့ရန်အတွက်သခင်ယေရှုခရစ်တော်ကပြောထားတာကျွန်တော်တို့အတွက်သင်ခန်းစာပေးထားတာမမှန်းမီကြိုတင်ပြင်ဖို့ဟုတ်လားကြိုတင်ပြီးတော့မှပြင်ဖို့နော်ကျွန်တော်တို့ရဲ့အသက်တာကိုခရစ်တော်ဖခင်ကတမန်တရားနှုတ်ကပတ်တော်နဲ့အသေးအချာပြောထားတာဖြစ်တယ်။ဒီတထေးကြီးရဲ့ဆူတောင်းချက်ကိုဆက်လက်ပြီးတော့ကြည်ပါအကျွန်ုပ်ဒီအီမီလီယာ၌ပြင်းစွာခံရသောကြောင့်ပြင်းစွာကျွန်တော်ခံရတယ်ကျွန်တော်မခံနိုင်တော့ဘူးတဲ့နော်အငယ်23မှာဖတ်ကြည့်လိုက်ပါနော်မရနိုင်နိုင်ငံ၌ပြင်းပြစွာသောဝေဒနာကိုခံရလျက်ကြည့်အင်မတန်ခံရတဲ့အရာမခံနိုင်လုံးလို့ကယ်တင်ခြင်းလိုအပ်တယ်ကယ်တင်ခြင်းပြန်လိုချင်တယ်နော်ပြီးတော့မှသူအာဗြဟံမကယ်တဲ့အခါမှာသူဘာပြောလဲလာဇရုကိုဆေလွတ်ပြီးတော့သူရဲ့လက်ဖြားကလေးကိုရေစိမ့်ပြီးကျွန်တော်ရဲ့ရှာကိုအေးစီဖို့ရေစက်လေးတွေလာချပေးပါလားဆူတောင်းရဲ့ကယ်တင်ခြင်းမရတော့ရေသူပြန်တောင်းတယ်လောကအစာတွေဘလောက်ပဲစားခဲ့စားခဲ့ဝိညာဉ်အစာမစားတဲ့လူကငရဲမှာသွားပြီးတော့စားနေပြီပူလောင်ခြင်းဝေဒနာကိုခံရနေပြီဆိုတာကျွန်တော်တို့တွေ့ရမိတ်ဆွေရဲ့အသက်တာလည်းအခုထမင်းပဲစားတယ်နေ့တိုင်းပျော်ပါတယ်ဝိညာဉ်အတွက်လုံးဝမပြင်ဆင်ဘူးဆိုရင်တထေးကြီးလို့နောင်တရစရာနောက်ဆုံးသောတနေ့မှာငရဲမှာတွေ့ကြုံခံစားရမှာဖြစ်တယ်။ဒါကိုမြတ်တာအပြည့်သတိပေးဝင်ငှချင်တာဖြစ်တယ်။ကျွန်တော်အပြောမကောင်းပါဘူး။ကျွန်တော်ဘဟုတုတ္တမများပါဘူး။ကျွန်တော်ပညာလည်းမတတ်ပါဘူး။ဒါမဲ့စေတနာနဲ့ပြောချင်တာဖြစ်တယ်။ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုတကယ်သိစေချင်တာဖြစ်တယ်။နောက်တမလွန်တက်ဘလောက်အရေးကြီးလဲဘုရားသခင်နှုတ်ကပတ်တော်ဟာဘလောက်ပံ့ပိုးရှိလဲဆိုတာပြောချင်လို့ကျွန်တော်ဒီကနေပြီးတော့ပြောပြနေတာဖြစ်တယ်။ကြောင့်မိတ်ဆွေရဲ့အသက်တာထဲမှာတကယ်ပဲဒီအရာကို၄နှစ်စွာစင်ချင်ပြီးတော့အသက်ရှင်ဖို့ရန်အတွက်ပြောပြချင်တယ်။ဒီလိုတထေးကြီးရဲ့ဆူတောင်းချက်ဟာဘလောက်ပဲကြွေးကြော်အော်ဟစ်ပြီးတော့မှဆူတောင်းပေမဲ့အဲ့ဒီဆူတောင်းချက်ကမပြည့်တော့ဘူး။ဒါနဲ့နောက်ဆုံးသူပါဆက်ပြီးတော့ပြောတယ်လေဆိုတော့ကျွန်တော်ရဲ့အိမ်မှာတဲ့ညီ၅ယောက်ရှိသေးတယ်။ကျွန်တော်အဘရဲ့အိမ်မှာညီ၅ယောက်ရှိသေးတယ်။အဲ့ဒီညီ၅ယောက်ကိုတဲ့ကယ်တင်ခြင်းသွားဝေငှဖို့လာဇရုကိုဆေလွတ်ပေးပါလို့သူဆုတောင်းတာလေဆုတောင်းမပြီးတော့။ဒါကြောင့်မလို့မိတ်ဆွေငရဲရောက်မှ
နော်ကဲတင်ချင်းလိုချင်ရင်လည်းမရတော့ဘူးငရဲရောက်မှဝိညာဉ်အစာစားချင်တယ်ဆိုရင်လည်းအခွင့်အရေးမရှိတော့ဘူးငရဲရောက်ပြီးမှသူများကိုအေးဝင်ကလေးပြောချင်တယ်မိသားစုကိုကဲတင်ချင်းပြောချင်တယ်ဆိုရင်လည်းအခွင့်အရေးမရှိတော့ဘူးဒါကြောင့်လှုပ်ဆောင်ဆရာဟာလောကမှာပဲအခွင့်အရေးရှိတယ်သိပြီးမှဝိညာဉ်ရေးရာအတွက်ကောလောကအတွက်ကောဘာမှလှုပ်ခွင့်မရှိတော့ဘူးဒါကြောင့်တမန်ကျမ်းစာပြောတာရှင်းရှင်းလေးပါမိတ်ဆွေရဲ့အသက်တာမှာလှုပ်ဆောင်ဆရာရှိတာဖျားကိုယုံဖို့ကျမ်းစာဖတ်ဖို့သူများကိုအေးဝင်ကလေးပြောဖို့လှုပ်ဆောင်ဆရာအခွင့်ဟာဒီဘဝမှာဒီလောကမှာပဲဖျားသခင်အခွင့်ရေးပေးတာဖြစ်တယ်သေသွားပြီးမှအဲ့ဒီအခွင့်ရေးကိုလိုချင်လို့မရတော့ဘူးဒါကြောင့်မလို့လေးစားအပ်တဲ့ဓမ္မမိတ်ဆွေရဲ့အသက်တာထဲမှာဖျားသခင်အခုလောလောဆယ်ပေးနေတဲ့အသက်ရှင်ရာကာလလေးမှာကြိုးစားပြီးလှုပ်ဆောင်ပါခရစ်တော်ဘုရားသခင်ကယ်တင်ခြင်းကိုဘယ်လိုရနိုင်မလဲဆိုတာဘသူပြောပြနိုင်မလဲဆိုတာလေ့လာပါပြီးရင်ကယ်တင်ခြင်းရပြီးတဲ့အသက်တာလဲတမန်တရားကိုလေ့လာပြီးမိမိဝိညာဉ်ရမှာရင့်ကျက်ကြီးထွားအောင်အသက်ရှင်ပါကောင်းကင်နိုင်ငံမှာစုရဖို့ရန်အတွက်လဲလောကမှာဝိညာဉ်သဘောနဲ့တကယ်ဘုရားသခင်နဲ့တွားလာပြီးတော့အသက်ရှင်ပါဒီနေ့လူတွေမြောက်များစွာဟာကယ်တင်ခြင်းရပေမဲ့ဝိညာဉ်သဘောနဲ့ဝိညာဉ်အသက်တာမှာအသက်ရှင်မရှင်ဘူးယုံကြည်သူဖြစ်ရသားနဲ့စိတ်ပုပ်ရှိတယ်ယုံကြည်သူရှိရသားနဲ့သူများကိုမနာလိုတယ်သူများအတင်းပြောတယ်သူများကိုရှုံချတယ်ဒီကနေ့ကျွန်တော်ရဲ့အသက်တာမှာဖျားသခင်ပြုတ်ပြင်စေချင်တာကကျွန်တော်တို့အသက်ရှင်နေတဲ့ဘဝဖြစ်တယ်ဒါကြောင့်မလို့မိတ်ဆွေကယ်တင်ခြင်းမရသေးခဲ့ရင်မိတ်ဆွေကယ်တင်ခြင်းကိုအလေးနဲ့ထားပါမသေးခင်ဒီလောကမှာပဲယုံခွင့်ရှိတဲ့အတွက်ယခုလောကမှာပဲပြင်ဆင်ပါသေပြီးမှဘာမှအခွင့်အရေးမရှိတော့ပါဘူးတေရောအခန်းကြီးငါအငယ်73မှာဖယားသခင်ဤသားတော်ကိုယုံကြည်သောသင်တို့သည်ထာဝရအသက်ကိုကိုယ်တိုင်ရသည်လို့ပြောပါတယ်ထာဝရအသက်ဆိုတာကိုယ်တိုင်ရမယ့်အရာဖြစ်တယ်ကိုယ်စလဲမရနိုင်ဘူးဘယ်အချိန်မှရနိုင်မလဲဖယားသခင်ဤသားတော်ကိုယုံကြည်သောသင်တို့သည်ထာဝရအသက်ကိုယ်တိုင်ရတယ်ဘယ်အချိန်ရလဲဆိုယုံကြည်တဲ့အချိန်ရတယ်သေပြီးမှယုံလို့မရတော့ဘူးတေယောငါအငယ်73အရာသေပြီးမှယုံခွင့်မရှိတော့ဘူးယုံခွင့်ဆိုတာခရစ်တော်လက်ခံခွင့်ဆိုတာနော်ဒီဘဝမှာအခုအသက်ရှင်တဲ့အချိန်မှာပဲအခွင့်အရေးရှိတယ်ဒါကြောင့်မိတ်ဆွေရဲ့အသက်တာမှာမသေးခင်လေးမှာနော်ဖျားသခင်လှုပ်ဆောင်စေခြင်းတဲ့အရာကိုဒီကနေ့အကျိုးစားပြီးတော့လှုပ်ဆောင်ပါပြင်ဆင်ပါဆောင်ရွက်စရာအမှုရာရှိသမျှကိုကြိုးစားအားထုတ်၍ဆောင်ရွက်လော့အကြောင်းမူကားယခုတင်သွား၍ရောက်လက်တန့်သောအရက်၌လှုပ်ဆောင်ခြင်းမရှိကြံစီခြင်းမရှိသိပ်ပန်အတက်မရှိပညာမရှိပါတကားဓမ္မမိတ်ဆွေကိုဘုရားခင်ကောင်းချီးပေးပါစေ